လာမည့်ကစုံလာပြည့်နေ့တွင်ကြိုက်ထီးအိုစေတီတော်မှာတောင်ဝက်ပွဲအခမ်းအနားကျင်းပပြုလုပ်မည်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။မွန်ပြည်နယ်ကြိုက်ထီးအိုစေတီတော်ရှိရင်းမြစ်တော်ပေါ်မှာတောင်တော်အပွဲခမ်းအနားကိုမေလ22ရက်ကစုံလာပြည့်နေ့မှာပြုလုပ်မှာဖြစ်တယ်လို့ကြိုက်ထီးအိုဂေါ်ပကောက်ဖွဲ့ထံမှသိရပါဗျ။ကြိုက်ထီးအိုစေတီမှာသတင်းကျလာပြည့်နေ့တိုင်းတောင်ဖွင့်ပွဲကျင်းပတယ်လို့ကစုံလာပြည့်နေ့မှာတောင်ပိတ်ပွဲလည်းကျင်းပခဲ့ပေမဲ့လက်ရှိမှာတော့တနစ်ပတ်လုံးဖျားဘူးဧည့်သည်ဝင်ရောက်မှုရှိတဲ့အတွက်ကစုံလာပြည့်နေ့မှာတောင်အပ်ပွဲသာပြုလုပ်ခြင်းဖြစ်တယ်လို့ဆိုပါရယ်အခုနှစ်တောင်အပ်ပွဲမှာတော့မိုးလေဝသနဲ့လမ်းပန်းဆက်သွယ်ရေးခက်ခဲကြောင်းအချင်းချင်းသာပြုလုပ်နိုင်ပွဲရှိတယ်လို့ကြိုက်ထီးအိုဂေါ်ပကအဖွဲ့မှတာဝန်ရှိသူတဦးကခုလိုပြောပါရယ်ဒီလက်တောင်ကစုံလာပြည့်နေ့တော့သူတအောက်တွေလုံးမဆိုရှင်တော့နည်းနည်းပါတော့လာကြမှာခတိုင်းတွေတော့သိအမေမစီကိုက်တော့တက်ချင်မှမဟုတ်ဘူးသူကဆနဆိုင်နေတယ်တော့ကောဘာပါကောရဆန်နေတော့ဆနဆိုင်နေပြီဆနဆိုင်နေပြီလို့လာနေဆနဆိုင်လာမှာပေါ့တချို့လည်းသိလာနိုင်စင်ကြည့်ရတယ်မိုးနဲ့လေးနဲ့ဒါတော့အခြေတီချားရည်လေးတွေရှိရတော့လို့လာနေကြယခုနှစ်အတွင်းကြိုက်ထီးဟိုးတောင်ပေါ်ကိုလာရောက်တဲ့ပြည်ရင်းပြည်ပါဖျားဘူးဧည့်သည်ဟာယခင်နှစ်ထက်များခဲ့တယ်လို့ဆိုပါတယ်လက်ရှိမှာလည်းမိုးလေဝသအခြေအနေကြောင့်ဖျားဘူးဧည့်သည်ရော့ကျလာပေမဲ့တာမန်ရက်တွေမှာတရက်ကိုလူရေ800မှာ1000ကျားရှိပြီးအစိုးရရုံးပိတ်ရက်တွေမှာတော့1500မှာ2000ကျားရှိတယ်လို့သိရပါဗျ။မိုးရင်းကာလမှာလည်းနားရောက်မဲ့ဖျားဘူးဧည့်သည်တွေအစဉ်ပြေရန်အတွက်အလဲကျစနစ်နဲ့တောင်တက်ကားများပြေးဆွဲပေးမှာဖြစ်တယ်လို့တောင်ပေါ်မှာလည်းတဲခွန်ဆောင်များဆတ်တောက်ဆိုင်များဖွင့်လှစ်ထားရှိတယ်လို့သိရပါဗျ။